ဒါလေးကဒီချတို့1နဲ့2ကပြီးသွားပြီနံပါတ်3မှာ The density of water ရေရဲ့သိပ်သီးစက is ဖြစ်တယ် 1.0 gram per cm3 တဲ့ဒါပေးထားပြီးတော့ combat this value ဆိုတာဒီတန်ဖိုးကိုဘာဖြစ်ချင်တာလဲ to SI unit ဖြစ်ချင်တာ SI unit ဖြစ်ရမယ်ဆိုတော့ gram ကနေဒီချတို့ကဘယ်ဘောကပြောင်းရမှာလဲဆိုတော့ gram နဲ့ kilogram ပြောင်းပေးရမယ် cm3 ကနေဘာပြောင်းပေးရမယ်ဆိုတော့ မီတာကျုကိုပြောင်းပေးရမယ်ကဲဒါလေးကိုလေ့လာမယ်အဲ့တော့ the density of water 1 gram per centimeter cube လိုချင်တာကဒီချက်တို့က gram ကိုပဲပြောင်းမလဲဆိုတော့ SI ဆိုတော့ kilogram ပြောင်းရမယ် cm ကျုကိုပဲပြောင်းရမလဲမီတာကျုပြောင်းပြရမယ်အဲ့တော့1 gram ပထမဆုံးဒီနှစ်ခုကိုခွဲလိုက်မယ်1 cm ကျုအဲ့လိုခွဲပြီးတဲ့အခါမှာဒီချက်တို့က gram ကိုပဲပြောင်းမလဲ kilogram ပြောင်းမယ် cm ကျုကိုပဲပြောင်းမလဲမီတာကျုပြောင်းမယ်အဲ့တော့1 gram ကို kilogram လိုချင်တာ kilo ဒီ10 to the power 3သူ့ရဲ့ဆန့်ကျင်ဘက် -3 နဲ့ပေးမြောက်မယ် cm ကျုဟုတ်လား cm ကျုဆိုတာခုနလည်းဒီချက်ပြောယူသွားပြီ စင်တီမီတာဘယ်နှထက်လဲ3ထက်အဲ့တော့အပေါ်ကငါတို့က1 into 10 to the power -3 kilogram အဲ့တော့ cm ကျုဆိုတော့ c တစ်ထက်ဒီ10 to the power -2 3 တက်ဖြစ်တဲ့အတွက်ကြောင့်မလို့10 to the power -6 မီတာကျုအဲ့တော့1 into 10 to the power 3 unit က kilogram per meter cube ကဲနံပါတ်4မှာဒီချက်တို့ဘာပြောထားလဲဆိုတော့ find the area of one page of a board တဲ့စာအုပ်ဟုတ်လားအဲ့ဒီစာအုပ်ရဲ့စာရွက်တွေ့ရွက်ရဲ့ area ကိုမေးတယ် hood dimension အဲ့ဒီစာရွက်ရဲ့အတိုင်းအတာတွေက20 cm နဲ့25 cm တဲ့အဲ့ဒီလိုရှိပြီးတော့အဲ့ဒီကောင်ပထမဆုံးဒီချက်တော့ centimeter square နဲ့ပြမယ်အဲ့လိုပြပြီးတော့မှ and then နဲ့ထိုးနောက် convert ဆိုတာပြောင်းပေးပါ this value ဆိုတာဒီတန်ဖိုးကိုဘာဖြစ်ပေးရမလဲ meter square ပြောင်းပေးရမယ်ခုနလိုပဲဒီချက်တော့ meter square ပြောင်းပေးပါလို့ဓာတ်ရိုက်ပဲပြောပဲနဲ့ SI system တို့ SI unit တို့ပြောင်းပေးပါလို့ပြောရင်လေ centimeter square ကိုပဲပြောင်းပေးရမလဲဆိုတော့ meter square ကိုပြောင်းပေးရမယ်အဲ့တော့နံပါတ်4ကိုဒီချက်တို့ကြည့်မယ် area ဟုတ်လားသူလိုချင်တာက area ကိုလိုချင်တာအဲ့တော့ area ဆိုရဒီချက်တော့အလျားနဲ့အနံနဲ့မြှောက်ပေးလိုက်ပေါ့ area of 1 page of a board စာအုပ်ဤစာအုပ်တော့မှာရှိတဲ့စာရွက်တစ်မျက်နှာရဲ့ area ကိုလိုချင်နေဆိုတော့ဒီချက်တို့အလျားနဲ့အနံနဲ့ပေးထားတော့ဒီနှစ်ခုမြှောက်ပေးလိုက်မယ်20 cm အမြောက်25 cm အဲ့တော့25 3ညာထားမယ်25နှစ်လီဆိုတော့50ဆိုတော့900 cm နဲ့ cm နှောက်တော့ cm square ဒါကသူပထမခိုင်းတဲ့အဆင့်ပြီးသွားပြီဒုတိယအဆင့်ကအဲ့ဒီ cm square ကိုဘယ်ပြောင်းမလဲဆိုတော့ meter square ပြောင်းမယ်ဒါဆိုတော့ဒီချက်တော့900ဒီတိုင်းလေးပဲထားလိုက်အောင်မယ် cm square ဆိုတာဒီချက်တို့မျက်လုံးထဲမှာ cm the whole square လို့မြင်ရမယ်ဟုတ်ပြီနော်အဲ့တော့5 into 10 to the power 2ဓာတ်သမရှေ့ကိုတိုးတယ်ဆိုရင်10 to the power အပေါင်းတက်မယ်ဓာတ်သမနောက်ကိုဆုပ်ရင်10 power အနှုတ်တက်မယ်အဲ့တော့ c တစ်ထက်သည်ဘယ်လောက်နဲ့ညီလဲဆိုတော့ခုနလည်းပြောပြီးပါပြီ10 power -2 နဲ့ညီတယ်မီတာကတော့မီတာပဲ the whole square ဒါဆိုရင်ဒီချက်တော့5 into 10 to the power 2 into 10 to the power -4 meter square ဒါဆိုရင်ဒီချက်တော့5 into 10 to the power -2 နောက်ဆုံး meter square ဆိုတော့ဒါသူလိုချင်တဲ့ပုံစံရသွားပြီနံပါတ်5 write down ဆိုတာခြိုက်ပေးပါ in power of term ဆိုတော့10 power တွေနဲ့လိုချင်တာ the value of the following quantity တဲ့အောက်ပါပေးထားတဲ့အတိုင်းအတာတွေကိုဘာနဲ့လိုချင်တာလဲဆိုတော့ဒီချက်တို့က10 power တွေနဲ့လိုချင်တယ်က
ကဲဒါဆိုရင် teacher တို့ကြည့်မယ်နံပါတ်5မှာနံပါတ်5ရဲ့ A က60 nanofarad အဲ့တော့60ဒီတိုင်းပဲရေးမယ် nano deci centi milli micro nano deci minus 1 centi minus 2 milli minus 3 micro minus 6 nano minus 9အဲ့တော့10 to the power minus 9နေ့ကနောက်က faradအဲ့တော့ဒီကောင်ဒီချက်တို့က6 60ဆိုတော့6 into 10 standard form ပုံစံဖြစ်အောင်ပြောင်းပေးမယ်10 to the power minus 9 faradအဲ့တော့6 into 10 to the power minus 8 faradနံပါတ် B ကဘာပြောထားလဲဆိုတော့900 megawatt 900ကိုဒီတိုင်းထားမယ် mega ဒီ10 power အပေါင်းဘက်မှာပါတယ်အဲ့တော့ကီလိုရှိမယ်ပြီးတဲ့အခါမှာဒီချက်တော့ mega ရှိမယ်ပြီးမှ giga ရှိမယ်အဲ့တော့ mega ဒီ10 to the power 6 mega နဲ့ micro နဲ့ဟာစန့်ကျင်ဘက်နောက်က watt အဲ့တော့5 10 to the power 2 into 10 to the power 6 watt ဆိုတော့နှစ်ခုတွေ့တော့5 into 10 to the power 8 wattနောက်တစ်ခုနံပါတ် C နံပါတ် C က teacher တို့ဗာပေးထားလဲဆိုတော့ခု10ရာထောင်တောင်းမီလီမီတာဟုတ်ပြီနော်ဒါဆိုရင် teacher တို့ကခု10ရာထောင်တောင်းမီလီတီ10 to the power minus 3 meterကဲဒါဆိုရင်ရှေ့ကို standard form ပုံစံပြောင်းတော့2 into 10 to the power 1 2 3 4ဆိုတော့10 to the power 4 into နောက်က10 to the power minus 3 meter အဲ့တော့20 meter နံပါတ် C ပြီးနံပါတ် D နံပါတ် D က teacher တို့400 micro cooler အဲ့တော့400 micro ဒီအနှုတ်ဘက်မှာရှိမယ်ပြန်ပြောမယ် deci centi milli micro deci minus 1 centi minus 2 milli minus 3 micro minus 6 cooler ဒါဆိုရင်ဒီချက်တော့4 into ဒီကောင်က10 to the power 2 into 10 to the power minus 6 coulomb ဆိုတော့နှစ်ခုတွေ့တော့4 into 10 to the power minus 4 coulomb ဟုတ်လားနံပါတ်6ကဘာပြောလဲဆိုတော့ the thickness of a run of a printing paper ဆိုတော့ teacher တို့က paper စက္ကူထုပ်ပေါ့ကွာဟုတ်လားအဲ့တော့စက္ကူထုပ်ရဲ့အထူက5.2 cm ရှိတယ် is contain အဲ့ဒီစက္ကူထုပ်မှာ500 sheet of paper ဆိုတော့စက္ကူရွက်ပေါင်း900အရွက်900ပါတယ်စက္ကူထုပ်တစ်ထုပ်ရဲ့အထူက 5.2 cm ပြီးရင်သူ့မှာအဲ့ဒီမှာစက္ကူရွက်ပေါင်းကဘယ်လောက်ရှိလဲ900ရှိတယ်အရွက်900ရှိတယ်အရွက်900ရှိသောစက္ကူထုပ်ရဲ့အထူက 5.2 cm ဒါဆိုရင် what is the average thickness of one sheet of paper သူကဒီချက်တို့အရွက်900က 5.2 cm ပေးထားတယ်တရွက်ရဲ့အထူလိုချင်တာပြီး expect your answer မင်းရဲ့အဖြေကိုဘာနဲ့ပြပါလဲဆိုတော့ SIQ နဲ့ပြပေးပါတဲ့ပထမဆုံး teacher တို့က the THICK and ESS the thickness of a REAM run of
printing paper ဒါတော့ဒီချက်တို့မေးခွန်းပြန်ကောက်တာသူ့ရဲ့အထူက 5.2 cm သူ့မှာပါဝင်တဲ့ဘာရေအတွက်လဲဆိုတော့ number of sheet of paper စက္ကူရွက်ပေါင်းကအရွက်ဘယ်လောက်ပါလဲ900ပါတယ်အဲ့တော့ဒီချက်တို့ကရိုးရိုးလေးပဲစဉ်းစားမယ်အရွက်900မှာအရွက်900ဒီဘယ်လောက်စင်တီမီတာတူလဲ 5.2 စင်တီမီတာတူတယ်အဲ့တော့တစ်ရွက်ကဘယ်လောက်ထူလဲဒါပဲနော်ကဲဒါဆိုရင် the average THICK and ES a thickness or 1 sheet of paper equal to သူကဘယ်လောက်လဲလို့မေးတာဒါဆိုရင်ဒီချက်တို့အကျမ်းမှာဆိုရင်ဟုတ်လားအရွက်900ဆိုရင်ဘယ်လောက်ထူတာလဲ 5.2 cm ထူတာအဲ့တော့တစ်ရွက်ဆိုရင်ဘယ်လောက်လဲအဲ့တော့ဘာလုပ်လိုက်မလဲအနည်းလို့တော့ဘာစားကြည့်အနည်းလို့တော့အများစားကြည့်အဲ့တော့900ကိုဒီဘာနဲ့စား1နဲ့စားဘာနဲ့မြောက် 5.2 cm အဲ့တော့အနည်းလို့ဘာစားကြည့်အများစားကြည့်ပြီးတော့ 5.2 cm နဲ့မြောက်အဲ့တော့ the average thickness of one sheet of paper equal to 1 by 900 into 5.2 cm အဲ့တော့ဒီချေတို့ကဘာလုပ်လိုက်မလဲဆိုတော့ 5.2 ဟာလာပြီးတော့မှစင်တီမီတာမီတာပြောင်းမယ်အခုလောဆယ်ဒီချေတို့ဒါကိုဘာလုပ်လိုက်မလဲဆိုတော့လော့ကြည့်လိုက်မယ်5.2 ဒသမရှိမှာကိန်းပြဘယ်နှလုံးရှိလဲတစ်လုံးရှိတယ်အဲ့တော့ log short log ဆိုရင် short ပြ5ဆိုတော့ 0.900 ကိန်းပြဘယ်နှလုံးရှိလဲ3လုံး3လုံးဆိုတော့ log short 3လုံးဆိုတော့ 2. 50ကတော့ဒီချက်တို့6993ညကဲဒါဆိုရင်ဒီချက်တော့ 5.2 ဆိုတော့52ရဲ့3ညက160အဲ့တော့စားထားတော့နှုတ်ပေးမယ်3ညဆိုတော့3ညပဲဒီကောင်က3ညဖြစ်မယ်16 9ဆိုတော့ခွန်ဟာလားသူကလည်း3ညဖြစ်သွားဒီကောင်က6ဖြစ်သွားမယ်10 9ဆိုတော့166ဆိုတော့3ည0တွေက2နှုတ်တော့ဒီချက်တော့သင်္ချာဆိုရင်တော့ -2 physics မှာတော့ဘာ2လို့ရေးတယ်3ည1ရဲ့9ကိုကြည့်3ညအောက်မှာရှိတာတော့မရှိတော့3ည1ရဲ့9ကိုကြည့်ရင်ရပြီဒီချက်တော့ log short anti log ကိုကြည့်ရင်ဘယ်ကကြည့်ကတ်ကြည့်ဘယ်ကကတ်ကြည့်ရမလဲဒသမနောက်ကကတ်ကြည့်ရမယ်3ည1ရဲ့ဘာကိုကြည့်9ကိုကြည့်3ည1ရဲ့9ကိုကြည့်လိုက်တော့130 1 3ည4 3ညဘာ1ဆိုရင်0 point ဘာ2ဆိုတော့ 0.0 log short and anti log ဆိုရင်ဘာဖြတ်ရမလဲတိုးပြီးဖြတ်ရမယ်ဘာ1ဆိုရင်0 point ဘာ2ဆိုတော့ 0.0 ဖြစ်သွားမယ်အဲ့တော့ဒီချက်တို့ဒီမှာက 0.0104 ဟုတ်လားခုနစင်တီဒီ10 to the power -2 ဟုတ်ပြီနော်နောက်ကကျတော့စင်တီမီတာနေပြီးတော့ဘာကိုပြောင်းတာလဲမီတာကိုပြောင်းတော့ C က10 to the power ဘယ်လောက်လဲ-2ဟုတ်လားအဲ့တော့ဒီဒါကိုဒီချက်တို့က standard form ပုံစံပြောင်းလိုက်မယ်ဆိုရင်ဘယ်လောက်ဖြစ်သွားမလဲဆိုတော့standard form ပုံစံဖြစ်မယ်ဆိုရင်ဒသမနောက်ကိုဒီချက်တို့ကနှလုံးစုပ်ပေးရမှာဖြစ်တဲ့ကြောင့်မို့ 1.04 into 10 to the power -4 meter အဲ့တော့ခုနကတော့ဒီချက်တို့ခုနပုတ်စာမှာSI unit လည်းပြောင်းပြီးသွားပြီဟုတ်ပြီနံပါတ်9က the mass of 1 liter
1 liter of water ဟုတ်လားရေတန့်1 liter ဘူးအဲ့1 liter ရဲ့ drag to 1 kilogram find the mass of ဟုတ်လား350 milliliter purified drinking water ကို in a small size bottle ဆိုတော့ဒီချက်တော့ဘူးအသေးလေးပေါ့အဲ့ဘူးသေးလေးမှာသူ့ရဲ့ရေရဲ့ drag to ဘယ်လောက်ပဲပါမလဲ350 milliliter milliliter ကသူကပြောချင်တာဘယ်ပြောင်းခိုင်းတာလဲဆိုတော့ဒီချက်တော့ milliliter ကနေပြီးတော့ဘယ်ပြောင်းခိုင်းတာလဲ1 liter ကို1 kilogram ဆိုရင်350 milliliter ဆိုရင်ဘယ်လောက် kilogram လဲလို့မေးလိုက်တာ ਨੇ တူတူပဲကဲဒါဆိုတော့ဒီပု္ပ္ပစာလေးကိုငါတို့ကြည့်မယ်အဲ့တော့ mass of 1 liter ဒါပု္ပ္ပစာပေးချက်ပါ1 liter of water ရေ1 liter ရဲ့ mass ကဘယ်လောက် kilogram လဲဆိုတော့1 kilogram နဲ့ဒါဆိုရင်သူဖြစ်ချင်တာက mass of 350 milliliter of water ဆိုရင်ဘယ်လောက်လဲလို့မေးတာအဲ့တော့လိုချင်တာဒီချက်တို့ပုံမှန်ထားမယ်350 milliliter အောက်ကဘာတော့1 liter ဘယ်လောက် kilogram နဲ့မြောက်1 kilogram နဲ့မြောက်အဲ့တော့350 milliliter 10 to the power minus 3 liter ကျေနောက်က kilogram ပဲကျန်မယ်ဒါတို့ဒီချက်တို့ရှေ့ကိုတက်မ minus 3ရှေ့ကို3လုံးတိုးလိုက်တော့ 0.35 kilogram အဲ့တော့သူပြောချင်တာ1 liter မှာ1 kilogram 350 milliliter မှာဆိုရင် 0.35 kilogramကဲနံပါတ်8ကဘာပြောလဲဆိုတော့ the sun is a medium size star တဲ့ဒီချက်တို့နေကအလယ်လက်တန်းစားရှိတဲ့ကျဲတစ်လုံးပါပဲတဲ့ဒါဆိုရင် Milky Way galaxy which include the sun ဆိုတော့နေအပါဝင်နဂါငွေ့တန်းဟုတ်လားနဂါငွေ့တန်း galaxy မှာတဲ့ there's are 100 billion stars ဆိုတော့ဒီချက်တို့ကကျဲပေါင်းကဘယ်လောက်ရှိလဲ100 billion တောင်ရှိတယ်ဒါဆိုရင် write down this figure ဆိုတော့အဲ့ဒီသူပြောချင်တာကthis figure လို့ပြောတာအဲ့ဒီ100 billion star ကို in the standard form ပုံစံနဲ့ပြပေးပါတဲ့1 billion ဒီ10 to the power 9ရှိတယ်ကဲအဲ့တော့ငါတို့က100 billion star ကိုဘာနဲ့လိုချင်တာလဲဆိုတော့ standard form ပုံစံပြခိုင်းတယ်အဲ့တော့ number of ဒါက number 8 number of star ဘယ်လောက်ရှိလဲဆိုတော့100 billion star အဲ့တော့100ကတော့ထားလိုက်ပါတော့ billion ဒီခုနကဒီချက်လို့ပြောတယ်10 to the power 9နောက်က star ပေါ့ဘေးနားမှာရေအဘဲအကြောင်းဆိုတော့1 billion billion equal to 10 to the power 9အဲ့တော့100ကဒီချက်တော့10 to the power 2 9နဲ့ဆိုတော့10 to the power 11 star အဲ့ဒါသူ့လိုချင်တဲ့ standard form ပုံစံပဲနံပါတ်9မှာ the tissue of a cell ဟုတ်လား cell ခန္ဓာကိုယ်မှာရှိတဲ့ cell ရဲ့ tissue သူရဲ့အထူက70 angstrom ဟုတ်လား degree angstrom unit ပြီးရင် it 1 angstrom ဒီ10 power 10 to the power minus 10 meter ရှိတယ်ဆိုရင် find the thickness of the tissue ကို in terms of ဘာနဲ့ပြခိုင်းလဲ inches နဲ့ပြခိုင်းတယ်အဲ့တော့ဒီချက်တော့1 meter က 39.4 inches ပေးထားတယ်အဲ့တော့သူဒီပု္ပ္ပစာမှာငါတို့ကဘာသိရမလဲဆိုတော့အခု page angstrom ဟုတ်လားအဲ့ဒီ angstrom ကိုနောက်ဆုံးဘာဖြစ်ချင်တာလဲ inches ပေါ်ကပြောင်းခိုင်းတာအဲ့တော့ဒီချက်တော့ angstrom နဲ့ inches နဲ့ဓာတ်ရိုက်ဆက်သွယ်ခြင်းမရှိတော့တစ်ဆင့်ခံပြောင်းပြရမယ် angstrom ကိုဘယ်ပြောင်းရမလဲ meter ပြောင်းရမယ်အဲ့ဒီ meter ကိုမှဘာပြောင်းရမလဲဆိုတော့ inches ပြောင်းရမယ်
ဘာကြောင့်လဲဆိုတော့မှာ Armstrong နဲ့ meter ဆက်သွယ်ချက်ပေးထားတယ် meter နဲ့ inches ရဲ့ဆက်သွယ်ချက်ကိုပေးထားတယ်အဲ့တော့မှတ်ထားမယ် number 1ဘာလုပ်ရမလဲ Armstrong ကို meter ပြောင်းအဲ့ဒီ meter နေမှာဘယ်ကိုပြောင်း inches ကိုပြန်ပြောင်းပေးရမယ်ကဲဒါဆိုရင်ဒီပုဒ်စာလေးကိုဒီချက်တို့တွက်ကြည့်မယ်thickness of tissue Armstrong အဲ့တော့ခုနကဒီချက်တို့ကပြောတယ်ဆက်သွယ်ချက်ကဘာပြောထားလဲဆိုတော့ဒီချက်တော့1 Armstrong မှာ10 to the power 1 Armstrong ဒီ10 to the power minus 10 meter အဲ့တော့80ကတော့80ပဲ Armstrong နေရာမှာဒီချက်က10 to the power minus 10 meter ထည့်လိုက်မယ်ဒါဆိုရင်ဒီနောက်တွေးလိုက်တော့ခါမှာ7 into 10 to the power minus 9 meter ဖြစ်သွားမယ်ဒါပေမဲ့သူမီတာနဲ့လိုချင်လားမလိုချင်သေးဘူးအဲ့တော့မီတာနဲ့မလိုချင်ဘူးဆိုတော့မီတာကနေပြီးတော့ဘယ်ပြန်ပြောင်းမလဲ inches ပြန်ပြောင်းတော့10မီတာမှာသူကဘယ်လောက်ပေးထားလဲဆိုတော့ဒီချေတို့10မီတာမှာ 39.4 inches ပေးထားတယ်အဲ့တော့7 into 10 to the power minus 9ဟောဒီမီတာနေရာမှာဘာထည့်လိုက်မလဲ 39.4 နောက်မှ unit လေးကတ်ထည့်လိုက်မယ် inches အဲ့တော့ 39.4 ခုနှစ်နဲ့မြောက်ခုနှစ်လေး28နှစ်9ခုနှစ်လေး63 64 65 6မှတ်မယ်ခုနှစ်3လေး21 21နဲ့6နဲ့ဆိုတော့20ခွန်ဟုတ်လားအဲ့တော့ဒသမနောက်မှာတစ်လုံးရှိတော့1ပွိုင်းဖြတ် into 10 to the power minus 9နောက်က inches အဲ့တော့ဒီချက် standard form ပုံစံပြောင်းမယ်ဆိုရင်ရှေ့ကိုနှလုံးရွှေ့ရမယ်နှစ်တသမခွန်5ရှေ့ into 10 to the power ရှေ့တိုးတော့ plus 2တက်တော့ minus 7 inches inches